la bang du dia the cow the golong le ching gan ko ကျွန်တော်တို့မခုံထိုင်ထမပါတာလေးနဲ့သွားမယ်ဆက်စချင်းလဲလိုက်မယ်လဲပြီးလို့ရှိရင်ဒူးကောင်းနဲ့တတောင်စင်ထိတဲ့ဟာလေးကိုသွားမယ်အပေါ်ပိုင်းကိုမနိုင်တဲ့လောက်လေးမထားပေးပါအပေါ်ပိုင်းပို့ပြီးတော့မလေးကျွန်တော်တို့ဘိုက်ကိုပို့ပြီးတော့ထိလေးเนาะအတူတူပဲဒူးကောင်းနဲ့တတောင်စင်ကိုလည်းထိနိုင်တဲ့လောက်ထိပေးမယ်ဆက်နဲ့ခြေထောက်ကလည်းဟိုးဆက်နဲ့ထိကိုလုပ်ပေးပါเนาะဘယ်တစ်ခါညာတစ်ခါတစ်အခါ20ပါဟုတ်ပြီနောက်သွားမဲ့တစ်ခုကမသက်ရက်ပြီးတော့လက်တီးကိုအပေါ်ကိုစောင်းပြီးတော့ထိုးတာပဲတစ်ခါညာတစ်ခါကိုတစ်အခါ20ပဲကျွန်တော်တို့စောင်းပြီးတော့ထိုးတဲ့အချိန်မှာအပေါ်ကိုထိုးနိုင်တယ်လို့ထိုးမယ်အဲ့ဒါဆိုခါပေးနားလေးကအစီလေးတွေကိုလည်းဆွဲဆန့်လိုက်မယ်နော်ဟုတ်ပြီနောက်တစ်ခုက high plan ကိုပြောင်းပြန်ထောက်မယ်ထောက်ပြီးလို့ရှိရင်ခြေထောက်ကိုတစ်ဖက်ချင်းစီကွေးလိုက်တယ်ဒီတိုင်းလေးပဲဘဲတစ်ခါညတစ်ခါကိုတစ်အခါ20သွားမယ်တင်ကိုအပေါ်ကိုမြောက်နိုင်တဲ့လောက်လေးမြောက်ပေးမယ်အောက်ကိုအရင်မကျပါနဲ့เนาะကျွန်တော်တို့မခုံဘူးထိုင်ထမပါဘူးဆိုတဲ့လေးချိန်လမ်းတိုင်းနီးနီးလေးလက်ထောက်ပြီးတော့လုပ်ရတဲ့ဟာလေးတွေတော်တော်လေးများမယ်เนาะအဲ့တုံးခုကတစ်ခုမဟုတ်တစ်ခုပါမှကျွန်တော်တို့တကူလုံးအစီချတဲ့နေရာမှာထိထိမိမိလေးဖြစ်တာပါဒီဥစ္စာလေးကနည်းနည်းလေးတော့ညောင်းမယ်တင်ကအောက်ကိုရှော့ရှော့ကျသွားလိမ့်မယ်တတိလေးနဲ့အပေါ်ကိုပြန်မြင့်တင်ပေးပါ the break ထဲနဲ့အခါ20မရရင်10ခါလုံးမယ်ခဏနားမယ်ပြီးရင်နောက်ထပ်10ခါလုံးမယ်เนาะဟုတ်ပြီနောက်သွားမယ့်တစ်ခုကမသက်ရက်ပြီးတော့ဒူးကောင်းနဲ့တရောင်စင်ထိတဲ့ဟာကိုသွားမယ်เนาะဒါလည်းဘယ်တစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်ကျွန်တော်တို့ဒီနေ့လေ့ကျင့်ခန်းကခက်တာတစ်ခုလွယ်တာတစ်ခုခက်တာတစ်ခုလွယ်တာတစ်ခုဒါကြောင့်မလို့အရန်လည်းမပင်ပန်းဘူးအရန်လည်းမသက်တာဘူးပေါ့เนาะကျွန်တော်နဲ့လေးချင်ငယ်လုပ်နေကြမျိုးဆွေတည်တယ်ဒီတစ်ခုကတော့ပင်တိုင်အမြဲတမ်းဘယ်လေးချင်ငယ်ပဲဖြစ်ဖြစ်အမြဲတမ်းနီးကိုပါတယ်အထူးသဖြင့်မခုံတဲ့လေးချင်ငယ်နေဆိုရင်သူကအမြဲတမ်းပါတယ်เนาะဟုတ်ပြီနောက်တစ်ခုကမောက်ရက်လဲလိုက်မယ်ခြေထောက်ကိုအပေါ်မြောက်နိုင်တဲ့လောက်မြောက်ပြီးတော့လက်ကရှေ့ကနေအနောက်ကိုဆွဲလိုက်မယ်เนาะဒီဥစ္စာလဲအခါ20ပါပဲလက်ကရှေ့ကနေအနောက်ကိုဆွဲလို့လက်ပဲလုပ်တယ်မထင်နဲ့เนาะခြေထောက်ကိုအပေါ်ကိုမြောက်ထားပြီးတော့တင်းတင်းလေးမြောက်ထားပြီးရင်မိတ်ဆွေရဲ့ပေါင်လေးတွေလည်းတင်းနေမယ်တင်ရဲ့ကြွသားလေးလည်းကစ်ကလေးဖြစ်နေမယ်เนาะအားကြောင့်မလို့ तू ကတကယ်ပြောမယ်ဆိုတကူလုံးကိုထိတယ်ခါပဲမထိရပါဘူးရှန်တဲ့နေရာအကုန်ထိတယ်ဟုတ်ပြီနောက်သွားမယ့်တစ်ခုက low plan ထောက်မယ်เนาะကျွန်တော်တို့ low plan ကိုထောက်ပြီးတော့စိတ်ထဲမှာအခါ20ရေးပေးပါတင်ကအောက်ကိုရှော့မကြပါနဲ့အပေါ်လည်းရမ်းမကုန်းပါနဲ့ဖြောင်းနိုင်တဲ့လောက်ဖြောင်းပေးပါခန္ဓာကိုယ်เนาะပလန်ထောက်တာလေးပလန်ထောက်ပြီးတော့ဘာမှမလုပ်လို့ရှိရင်နည်းနည်းလေးလည်းပြင်းဖို့ကောင်းတယ်ပြီးလို့ရှိရင်အရန်ကြာတယ်လို့ခံစားရတယ်။ဒါကြောင့်လို့ကျွန်တော်ကပုံမှန်ဆိုပလန်အလွတ်ထောက်တာတိတ်မလုပ်ဘူးပလန်ထောက်ပြီးတော့ဟိုဟာလှုပ်လိုက်ဒီဟာလှုပ်လိုက်ပါတတ်တယ်။ဒါမဲ့ဒီတစ်ခါတော့ပလန်ကိုအလွတ်ပဲထောက်လိုက်မယ်နော်လို့ပလန်အလွတ်ထောက်ထားတဲ့ဟ
ဟုတ်ပြီကျွန်တော်တို့ဖြည်းဖြည်းချင်းမသက်ရက်လိုက်မယ်ဒီတစ်ခေါက်သွားမှာကစောကြီးကကိုသွားမယ်เนาะဘဲတစ်ခါညာတစ်ခါကိုတစ်ဒီဥစ္စာအတူတူပဲကျွန်တော်တို့ပေါင်ကိုပေါ်ကိုမြောက်ပြီးတော့တထောင်စင်းကိုလာထိနိုင်တဲ့လောက်လေးထိမယ်เนาะသူကခါပေးကစီလေးတွေကိုချပေးတာပါအခါ20ပဲเนาะအားပေးရစီတွေချချင်ရင်ဒီစောကြီးကလေးကိုအမြဲတမ်းလုပ်ပေးပါဒါပြီးလာမယ့်တစ်ခုကနည်းနည်းလေးခက်တဲ့နည်းနဲ့ခါပေးရစီကိုချလာပါเนาะနှစ်တစ်ဟုတ်ပြီနောက်တစ်ခုက high plan ထောက်မယ်ပြီးရင်ဒူကောင်းတဲ့တောင်စင်လာထိမယ်ပေါင်ကဘေးကနေကားပြီးတော့လာထိမယ်เนาะဒါလည်းပဲတစ်ခါညာတစ်ခါကိုတစ်အခါ20ပါပဲကျွန်တော်တို့ plan ထောက်ပြီးတော့ဒူကောင်းတဲ့တောင်စင်ထိတဲ့နေရာမှာတစ်ခါလေးကျကျွန်တော်တို့ကဒူကောင်းတဲ့တောင်စင်ကိုအသေးထိတယ်တစ်ခါလေးရကြတော့ဘယ်ဖက်ဒူကောင်းဘယ်ဖက်ညာဖက်တောင်စင်ထိတယ်အခုလိုမျိုးကကြတော့ဘေးကနေကားပြီးထိတာကအဓိကဘေးဖက်ကအစီတွေကိုအဓိကချချင်လို့ရှင်ဘေးကနေကားပြီးတော့ထိရနော်3နှစ်တစ်ဟုတ်ပြီနောက်သွားမယ့်တစ်ခုကမတက်ရက်ပြီးတော့လက်တီးကိုဘေးကနေဝိုက်ပြီးတော့ထိုးရနော်ဘေးကနေပြီးတော့ဝိုက်ပြီးတော့တစ်နှစ်အိုက်တိုင်းနော်ဘယ်တစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်နော်ပလန်ထောက်ပြီးတော့တောင်တက်တာတော်တော်လေးမောတော့လေကျွန်တော်တို့ဒီတစ်ခုလက်တီးထိုးတာလေးအနားယူသလိုလေးနဲ့ပေါ့နော်ဒီတစ်ခုသွားမယ်နောက်သွားမယ်တစ်ခုကလည်းနည်းနည်းလွယ်တယ်ပြီးမှခက်တာလေးပြန်လာမယ်လွယ်လိုက်ခက်လိုက်လွယ်လိုက်ခက်လိုက်ပေါ့နော်3နှစ်တစ်ဟုတ်ပြီနောက်သွားမယ့်တစ်ခုကပေါင်လေးကိုမြင့်လိုက်တယ်လက်ကပေါင်ကိုလာထိတယ်တူတူပဲဘဲတစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်နော်တိတ်မခတ်ဘူးနော်ဒီနေ့ဟာလေးတွေကလေသူကခက်လိုက်လွယ်လိုက်ခက်လိုက်လွယ်လိုက်ဆိုတော့အသက်ရှူနေနဲ့ခြောင်တယ်နော်ပုံမှန်ဆိုလို့ရှိရင်ပြေးတဲ့လေ့ကျင့်ခန်းခုံတဲ့လေ့ကျင့်ခန်းပါလို့ရှင်ဒါလေးကခုံပြီးတော့လုပ်တာပေါ့နော်ဒါပေမဲ့ဒီနေ့ကမခုံဘူးထိုင်ထားမလုပ်ဘူးဆိုတော့ကျွန်တော်တို့ဒါလေးကိုလွယ်လေးနဲ့ပဲသွားလိုက်တယ်အနောက်ကတစ်ခုကလည်းနဲ့ခတ်တော့ဒါလေးလွယ်ထားပေးမယ်နော်3နှစ်တစ်ဟုတ်ပြီနောက်သွားမယ့်တစ်ခုကဘေးလေးနည်းနည်းလေးစောင်းလိုက်မယ်လက်လေးထောက်မယ်ပြီးလို့ရှိရင်ခြေထောက်ကိုဖြောင်းလေးနဲ့အောက်ကနေအပေါ်ကိုမြောက်မယ်အဓိကကအပေါ်ပိုင်းကခါပိုက်နာလေးပေါ့နော်အပေါ်ပိုင်းကပိုက်ကိုလုတ်ပြီးတဲ့ဒီတင်ငန်းမှာခြေထောက်ကဖြောင်းနေတယ်လို့ဖြောင်းမယ်အောက်ကနေအပေါ်ကိုသွားမယ်အခါ20ပဲเนาะဒါလေးကတော့နည်းနည်းညောင်းတယ်ရှေ့ရလွယ်တာလေးတွေနှစ်ခုလောက်စတိုက်လာထားတော့ဒီတစ်ခုကိုနည်းနည်းလေးခတ်လိုက်တယ်เนาะဒီတစ်ခုကနည်းနည်းခတ်မယ် the break ထဲစိတ်အခါ20မရရင်စိတ်ကလုံးခဏနာစိတ်ကလုံးမယ်ပြီးရင်ဘက်ပြောင်းမယ်ဒီဥစ္စာစတိုက်နှစ်ခုနည်းနည်းခတ်တာပေါ့เนาะပြီးလို့ရှိရင်အနောက်ကသွားတဲ့ဟာမသက်ရက်ပြီးလုပ်တဲ့ဟာလေးတွေလွယ်တာလေးတွေပြန်လာလိုက်မယ်အာတင်ထားပြီးเนาะနှစ်တစ်ဟုတ်ပြီကျွန်တော်တို့ပိုက်ပြောင်းမယ်เนาะအတူတူပဲခြေလက်လေးကထောက်ထားမယ်ပြီးခြေထောက်ဖြောင်းနေနဲ့အပေါ်ကိုမြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်အခါ20သွားမယ်เนาะဒီတစ်ခုကတော့ခက်တဲ့ထဲကပါတယ်ဒါပေမဲ့ကျွန်တော်ဒီလေးကျင်ကန်ပြီးလို့ရှိရင်အနောက်ကတွားတဲ့ဟာတွေအားလုံးနည်းနည်းကလွယ်တယ်အရန်ခတ်တဲ့ဟာဆိုရင်ပလန်ထောက်ပြီးတော့လုပ်တဲ့ဟာလေးတွေလောက်ပဲနည်းနည်းခတ်မယ်ကျန်တဲ့ဟာတွေအကုန်လုံးကလွယ်တဲ့ထဲကပါသွားပြီဒါကြောင့်မလို့ဒါကိုစူးစမ်းပြီးလုပ်ပေးတာ the break တဲ့အခါ20မရလို့ရှိရင်10ကလုံးမယ်ခဏနာမယ်ပြီးနောက်တဲ့10ကလုံးမယ်နော်ဟုတ်ပြီနောက်သွားမယ်တစ်ခွက်လွယ်လွယ်လေးကိုသွားတော့မယ်เนาะမသက်ရက်လိုက်မယ်ရက်ပြီးလို့ရှိရင်လက်တစ်ဖက်ကဒူးကောင်းတဲ့တောင်စင်ထိလိုက်ပြီးရင်ခြေဖမိုးနဲ့လက်ဖမိုးနဲ့ထိလိုက်ဒီအတိုင်းလေးပဲသွားမယ်ဒါလေးကိုအခါ20သွားမယ်เนาะဒီနေ့လောက်တာနည်းနည်းနေမြင့်သွားလို့လေလုံရင်းနဲ့နေတော့မှမတွေ့တော့ဘူးเนาะနေရပျောက်သွားတော့မယ်အခုကနေထွက်လဲတော်တော်စိုးတယ်6နာရီလောက်ဆိုရင်ကိုသူကထွက်နေပြီဆိုတော့ကျွန်တော်တို့6နာရီခွဲလောက်စလုပ်လို့ရှိရင်လုံရင်းနဲ့နေရမတွေ့ရတော့ဘူး
ခုံမဲနဲ့တကူလုံးအစီချလေးကျင်ရမှာဆိုလို့ရှိရင်ဒီတစ်ခုကအမြဲတမ်းပါပါတယ်သူရဲ့ပြီးရင်ဒူကောင်းတောင်စင်ထီတဲ့ဟာတွေရဲ့ဆိုရင်အမြဲတမ်းပါတယ်ထီလဲထီရောက်တယ်လွယ်တယ်ဒါကြောင့်မလို့လေနည်းနည်းလေးခက်တဲ့ဟာတွေမလုံနိုင်တဲ့လူတွေဒါလေးတွေကိုအမြဲတမ်းတတိယရင်တတိယတလို့လုပ်ပေးပါနော်နှစ်တစ်ဟုတ်ပြီကျွန်တော်ပတ်ပြောင်းမယ်အတူတူပဲဒူကောင်းတောင်စင်ထိမယ်လက်ဖမိုးခြေဖမိုးထိမယ်เนาะပတ်ပြောင်းပြီးတော့သွားမယ်အခါ20ပါပဲဒီနေ့လွယ်ပါတယ်เนาะအားလုံးလိုက်လုံနိုင်မယ်လို့ကျွန်တော်မှန်းထားတယ်เนาะဒါမျိုးမတ်တက်ရက်ပြီးတော့လုပ်တဲ့လေ့ကျင့်ခန်းလေးတွေကလေလူကြိုက်တော်များပါတယ်ထိလဲထိရောက်ပါတယ်ကျွန်တော်ဒူးကောင်းတဲ့တောင်စင်ကိုထိတဲ့အချိန်မှာခါပေးနားလေးကစီလေးတွေထိတယ်လက်ဖမိုးခြေဖမိုးကိုထိတဲ့အချိန်မှာဒီခါပေးကစီကိုလည်းထိတယ်လက်ရောခြေထောက်ရောထိတယ်เนาะသူအပေါ်ကိုလည်းမြောက်ရတယ်ပြီးဘေးကိုလည်းလာရတယ်အားကြောင့်မလို့တကူလုံးကိုထိတယ်ဒီဖက်ပေါ့ကိုလုံနေတဲ့ဖက်ညာဖက်ကိုလုံနေညာဖက်ကိုထိတယ်ဘယ်ဖက်ကိုလုံနေဘယ်ဖက်ကိုထိရပေါ့နှစ်တစ်ဟုတ်ပြီနောက်သွားမယ်တစ်ခွဲကျွန်တော် high plan ထောက်မယ်ပြီးရင်ခြေထောက်တစ်ဖက်ချင်းစီလက်ဖက်ကိုလာမယ်ပြီးရင်အနောက်ကိုပြန်သွားမယ်လက်ဖက်ကိုပြန်လာမယ်အနောက်ဖက်ကိုပြန်သွားမယ်ဒီအတိုင်းလေးပဲရိုးလေးလွယ်လေးဒါပေမဲ့ထိရောက်တယ်ဒီဥစ္စာလေးကိုအခါ20သွားမယ်เนาะဒီတစ်ခုကလေနည်းနည်းလွယ်တဲ့ပေါ်ပီကျန့်ပုံစံမျိုးလေးသွားတာเนาะကျွန်တော်လုံးဝခုံလို့ရှင်လဲတချို့ကမနိုင်ဘူးအခုလိုမျိုးလမ်းလျှောက်ပြီးတော့ရှေ့ကိုလာလိုက်လမ်းလျှောက်ပြီးနောက်ကိုသွားလိုက်တယ်လမ်းလျှောက်ရတော့ခါကျတော့ခြေထောက်ကိုထိတယ်လက်ကထောက်ထားတော့လက်ကိုထိတယ်ကျွန်တော်လမ်းလျှောက်လာတဲ့အချိန်မှာဘိုက်ကိုညှိရလို့ဘိုက်ကိုလည်းထိရเนาะနှစ်တစ်ဟုတ်ပြီနောက်သွားမယ်တစ်ခုလက်တီထိုးရသွားမယ်ဘေးဆောင်းတဲ့ထိထိုးမယ်เนาะလက်တီကိုတက်လေးပဲဘေးဆောင်းတဲ့ထိသွားမယ်ဒီဥစ္စာပဲတစ်ခါညတစ်ခါကိုတစ်အခါ20ပါပဲเนาะလက်တီထိုးတာကတော့လက်မောင်းကိုထိတာပေါ့เนาะဒါပေမဲ့ကျွန်တော်တို့လက်တီကိုဘေးကိုလုံးဝဆောင်းပြီးထိတယ်ခါလုံးဝဆောင်းလို့ရှင်ခါဘေးကအစီလေးတွေကိုလည်းချပေးရเนาะဒါကြောင့်မလို့ကျွန်တော်လက်တီထိုးတဲ့အချိန်မှာခါကိုဆောင်းနိုင်တယ်လို့ဆောင်းပေးပါနှစ်တစ်ဟုတ်ပြီနောက်တစ်ခုကလက်ကအပေါ်ကနေခြေထောက်ကိုမြောက်လိုက်တဲ့အချိန်မှာခြေထောက်အောက်မှာသွားပြီးတော့ထိမယ်เนาะဒီဥစ္စာလေးကိုလည်းဘယ်တစ်ခါညာတစ်ခါကိုတစ်အခါ20သွားမယ်ပေါင်ကိုအမြောက်နိုင်ဆုံးမြောက်မယ်เนาะပေါင်ကိုမြောက်ပြီးတော့သွားမယ်လက်ကအောက်ကိုလာပြီးထိရမှာမဟုတ်ဘဲနဲ့ပေါင်ကအပေါ်ကိုသွားတာเนาะဒီခုကလွယ်လေးနဲ့တကူလုံးထိတယ်ကျွန်တော်ခြေထောက်ကိုမြောက်ရတဲ့အတွက်ခြေထောက်ထိတယ်လက်ကအပေါ်ကနေအောက်ကိုချရတဲ့အတွက်လက်ကိုထိတယ်ခြေထောက်နဲ့လက်နဲ့ကဆူလိုက်ဆန်းလိုက်လုပ်ရတဲ့အတွက်ဘိုက်အရှိကိုလည်းထိရနော်နှစ်တစ်ဟုတ်ပြီနောက်သွားမယ့်တစ်ခုက low plan ထောက်လိုက် high plan ထောက်လိုက်အဲ့ဒီတိုင်းသွားမယ်เนาะကျွန်တော်တို့ low plan high plan low plan high plan ဒီတိုင်းလေးပဲပြောင်းလိုက်မယ်တမျိုးတစ်ခါစီကိုတစ်အခါ20လုပ်မယ်เนาะပလန်ထောက်တာကတော့လေဘိုက်ရယ်လက်ရယ်အဲ့ဒီနေရာကိုအဓိကသွားတယ်ဒါပေမဲ့တကယ်အဓိကဘိုက်သူကဘိုက်ကနေပြီးတော့လေကျွန်တော်တို့ထိန်းပြီးတော့သွားရလို့ high plan low plan
ဘိုက်ရဲ့အားနဲ့လည်းတွားပြီးထိန်းထားရတယ်လက်ကလည်းတစ်ဖက်လွတ်လိုက်တဲ့အချိန်မှာဘိုက်ကိုပိုထိတယ်ပြီးရင်ထောက်ထားတဲ့တစ်ဖက်ကိုလည်းပိုထိတယ်ဒါကြောင့်သူကလက်နဲ့ဘိုက်နဲ့ပေါ့နော်ဒီတစ်ခုကနှစ်တစ်ဟုတ်ပြီမတရက်ပြီးလို့တဲ့ဟာသွားမယ်လက်ကိုအပေါ်ကာမယ်เนาะအပေါ်ကနေတယောက်ကတခုခုနဲ့ရိုက်ချလိုက်တယ်လို့မျိုးလက်ကိုသွားကာမယ်ဆွဲဆန်းလိုက်တဲ့အချိန်မှာဂျိုင်းကြားနာလေးကအကျောတွေစီတွေအကုန်လုံးကိုချလိုက်မယ်เนาะဒီဥစ္စာလည်းဘယ်တစ်ခါမှတစ်ခါကိုတစ်အခါ20သွားမယ်ဒီတစ်ခုကလက်မောင်းအစီချတယ်ပြီးလို့ရှိရင်ကျွန်တော်တို့အပေါ်ထိဆွဲမြောက်တဲ့အချိန်မှာဂျိုင်းကြားရင်ပတ်နဲ့ဂျိုင်းနာလေးကအတပူလေးတွေအစီလေးတွေကိုလည်းချပေးရเนาะကျိုးတိုင်းလေးတွေဝှချင်လို့ရှိရင်ဒါလေးများများလုပ်3နှစ်တစ်ဟုတ်ပြီနောက်တစ်ခုကဒူးကွေးပြီးတော့လဲလိုက်မယ်ဒူးကတင်နဲ့အကျယ်ဝင်းတူတူလောက်เนาะပြီးလို့ရှိရင်ကျွန်တော်တို့တင်လေးကိုအပေါ်မြောက်လိုက်မယ်ပြန်ချမယ်မြောက်လိုက်မယ်ပြန်ချမယ်ဒီတိုင်းလေးပဲရိုးရိုးလေးအခါ20သွားမယ်20ပြည့်တဲ့ချိန်မှာတင်ကိုပေါ်မြောက်ပြီးတော့ဒူးလေးကိုကားလိုက်အဆုံးထိကားမယ်ပြီးပြန်ထိလိုက်အဆုံးထိတိမယ်အဲ့ဒီတိုင်း20ပြန်သွားမယ်เนาะတော့တင်ကိုအပေါ်မြောက်တဲ့ချိန်မှာလေအပေါ်ရောက်တဲ့ချိန်မှာနည်းနည်းညှစ်ပေးလိုက်ပါဒါဆိုရင်တင်လေးတွေကကိတ်ကိတ်ကလေးတွေဖြစ်လာနိုင်မယ်เนาะဒီရှေ့နောက်မှာဆက်လုံးမဲ့ဟာလေးတွေအကုန်လုံးတင်ကိတ်ကိတ်လေးဖြစ်မဲ့လေ့ကျင့်ခန်းလေးတွေပါနှစ်တစ်ဒီတစ်ခေါက်မြောက်ရင်ခြေထောက်ဒူးလေးကိုကားလိုက်မယ်ပြီးရင်ပြန်ပြီးတော့ထိမယ်အဆုံးထိကားမယ်အဆုံးထိထိမယ်ဒီတိုင်းလေးကိုအခါ20သွားမယ်เนาะဒီခုကတင်ကိုမြောက်ထားတဲ့အတွက်တင်ကိုချစ်ကလေးပေါ့เนาะအားညစ်ထားလို့ရှိရင်တင်ကိုထိတယ်ခြေထောက်ကကားလိုက်တဲ့အချိန်မှာပေါင်ပေးသားတွေထိပြီးတော့ခြေထောက်ကဆူလိုက်တဲ့အချိန်မှာပေါင်အတွင်းသားတွေကိုထိရယ်เนาะဒါကြောင့်မလို့ဒါအောက်ပိုင်းကိုတော်တော်ထိတယ်လေ့ကျင့်ခန်းမှာနှစ်တစ်ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်လုံးဝလဲလိုက်မယ်လက်ကလည်းပုံမြောက်ထားမယ်ပြီးလို့ရှိရင်လက်ကခြေမျက်စိကိုလာထိတဲ့ဥစားထပြီးတော့ခြေမျက်စိကိုလာထိတယ်ဒီတိုင်းလေးကိုအခါ20သွားမယ်เนาะကြည့်လိုက်တာနဲ့သိပါတယ်ဒါကဘိုက်ကိုအဓိကလောက်တာပါဒါမဲ့တကူလုံးကိုလည်းထိတယ်တကယ်လို့မိတ်ဆွေတို့ the break ထဲနဲ့အခါ20မလုံနိုင်တဲ့မိတ်ဆွေဆိုလို့ရှိရင်10ခါလုံမယ်ခဏလေးနားမယ်နားပြီးလို့ရှိရင်နောက်ထပ်10ခါလုံမယ်အဲ့ဒီတိုင်းသွားလေးရတယ်ကိုနိုင်တလောက်လေးပေါ့နော်နှစ်တစ်အသေးမောကဒီတစ်ခုကနည်းနည်းလေးမောတယ်เนาะကျွန်တော်နောက်သွားမဲ့တစ်ခုကမောက်ရက်လဲလိုက်မယ်လဲပြီးရင်လက်ကာယခြေကာယဆန့်ထားပြီးတော့လက်ရောခြေရောအပေါ်မြောက်လိုက်ပြန်ချလိုက်မြောက်လိုက်ပြန်ချလိုက်အဲ့ဒီတိုင်းလေးအခါ20သွားမယ်20ပြည့်တဲ့အချိန်မှာအပေါ်ကိုမြောက်ထားမယ်မြောက်ပြီးရင်စိတ်ထဲမှာအခါ20ရေးပေးเนาะခြေကားရလက်ကားရအပေါ်မြောက်လိုက်ချလိုက်လုပ်တဲ့တစ်ခုနဲ့အဲ့မြောက်ပြီးတော့ရက်ထားတဲ့တစ်ခုကလေလေးဖက်ပေါ့နော်လက်ရောခြေထောက်ရောပြီးတင်ရောအကုန်လုံးတော်တော်လေးထိတယ်လွဲမလို့နဲ့ခတ်တယ်နော်3နှစ်တစ်ဒီတစ်ခါမြောက်ထားမယ်ပေါ်မှာမြောက်ထားမယ်စိတ်ထဲမှာအခါ20ရေးပေးပါဒီအကွက်ကလေလုံးဝအပေါ်ကိုမြောက်နိုင်တဲ့လောက်ထိမြောက်လို့ရှင်လေမိတ်ဆွေရဲ့ပေါင်တွေရောတင်တွေရောအဲ့နာလေးအကျော်တွေအကုန်တင်းနေမယ်လက်မောင်းရင်နာလေးအကျော်တွေလည်းအကုန်လုံးတင်းနေမယ်ကြွက်သားတွေညောင်းနေလိုက်မယ်เนาะအဲ့ဒါဆိုရင်မိတ်ဆွေအဆုံးထိမြောက်တာမှန်တယ်တကယ်လို့မညောင်းဘူးဆိုရင်တေချာတယ်မိတ်ဆွေအဆုံးထိမြောက်တာမဟုတ်ဘူးဝိချေတန်းကြီးလေးမြောက်ထားတာเนาะ3နှစ်တစ်လက်ချေတော့ချပြီးတော့ကျွန်တော်တို့ခြေဖမိုးနှစ်ခုစုပြီးလို့ရှိရင်အပေါ်ကိုမြောက်လိုက်ချလိုက်ဒူးကမစုဘူးเนาะဒူးကကာထားတယ်အဲ့ဒီပေါင်ကိုအပေါ်ကိုမြောက်လိုက်ချလိုက်သွားမယ်ဒီဥစ္စာကိုအခါ20လုပ်ပြီးမယ်เนาะအခါ20ပြည့်တဲ့ချိန်မှာမြောက်ထားတဲ့နေရာမှာရက်ပြီးတော့စိတ်ထဲမှာအခါ20ရေးပြီးအဲ့ဒါပြီးရင်ကျွန်တော်တို့လေ့ကျင့်ခန်းတွေအကုန်လုံးပြီးပါပြီဒီလေ့ကျင့်ခန်းနဲ့အနောက်ကအပေါ်မှာမြောက်ပြီးတော့ရက်ထားတဲ့လေ့ကျင့်ခန်းကတင်ကိုလုံးဝကိတ်ကိတ်လေးဖြစ်စေတယ်เนาะ3နှစ်
တစ်ဒီတစ်ခါမြောက်ထားမယ်နော်အပေါ်မှာမြောက်ထားမယ်စိတ်ထဲမှာအခါ20ရေပေးတင်ကလုံးဝတင်ရဲ့ကြွတာလုံးဝကြစ်လစ်ပြီးတော့တင်းညောင်းနေလိမ့်မယ်နော်ကျွန်တော်ရဲ့လေ့ကျင့်ခန်းဗီဒီယိုလေးတွေကျွန်တော်ပြောတာလေးတွေကျွန်တော်ရေးတာလေးတွေကိုသဘောကျတယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ရဲ့ Facebook page YouTube channel လေးတွေကို subscribe like နဲ့ share လေးတွေလုပ်ပေးပါအောင်เนาะကျေးဇူးအများကြီးတင်ပါတယ်တစ်ဟုတ်ပြီဖြည်းဖြည်းချင်းချပြီးလေ့ကျင့်ခန်းတွေအကုန်လုံးပြီးသွားပြီဒီထိလိုက်လုပ်ပေးတဲ့မိတ်ဆွေတွေအားလုံးကိုလက်ခုပ်လေးတီးပေးပါเนาะတော်ပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ဘိုင်ဘိုင်